လက်ရှိမှာပြည်နယ်နဲ့တိုင်းဒေသကြီးတချို့ကရေပြင်းတင့်ပြည်သူတွေအတွက်ရည်ရွယ်ပြီးရန်ကုန်မြို့မှာစတင်ပါလ10ရက်နေ့ကနေ9ရက်နေ့ထိရန်ကုန်ဝေပကြီးပြပွဲကိုအနော်ရထားပကြီးပြကမ်းမှာကျင်းပတော်မှာဖြစ်ပါတယ်။ပကြီးဆရာတွေကိုဖိတ်တဲ့နေရာမှာဟိုအလုံးပါဝင်နိုင်တယ်လို့ဖိတ်ထားတဲ့နေရာမှာဆရာထင်ရတော့ပကြီးဆရာတရားကြော်သွားလိမ့်မယ်ထင်ပါတယ်။ပကြီးဆရာတရားကြော်ဆိုရင်တယောက်ကိုနှစ်ကားနှုန်းလို့ဆိုပကြီးက200လောက်ဆရာတို့ခန့်မှန်းထားပါတယ်။200လောက်ကိုဆရာတို့ဒီပြကမ်းမှာအဆင်ပြေသလိုချိတ်ဆွဲပြီးတော့ဒီတရက်နေ့ညနေ3နာရီမှာစတင်ဖွင့်လှစ်ပြီးတော့ဒီရောင်းပွဲအနေထားနေနဲ့ကျင်းပမှာဖြစ်ပါတယ်ဒီပြပွဲမှာနမဲကျော်ပကြီးဆရာကြီးတွေရဲ့ပကြီးကားတွေကိုလေလံတင်ရောင်းချပေးသွားမှာဖြစ်သလိုကြံပကြီးကားတွေကိုလည်းတင်းတင်းနဲ့ဈေးနှုန်းနဲ့ရောင်းချပေးသွားမှာပါအဲဒီကရရှိရဲ့ရောင်းချငွေ50ရာခိုင်နှုန်းကိုရေပေးတင်ပြည်သူတွေအတွက်လှူဒန်းပေးသွားမှာဖြစ်ပါတယ်ကိုးရပိုင်းတရက်နေ့ညနေ3နာရီမှာဆရာတို့ပကြီးပြပွဲဖွင့်ပွဲရောင်းပွဲလေးနဲ့ကျင်းပမှာဖြစ်ပါတယ်ဒီလိုရောင်းပွဲမှာလဲဒီကြွားရောက်လာပြီးတော့အလူပါဝင်နိုင်ပြီးတော့ပကြီးကားတွေလည်းအားပေးနိုင်တဲ့မိတ်ဆွေတင်ကအများကိုအထူးဖိတ်ကြားထားတာဖြစ်ပါတယ်ဒီလိုဖိတ်ကြားထားတဲ့နေရာမှာဟိုပကြီးကားတစ်ချက်ကိုတသိန်းလောက်ကစပြီးတော့ဆရာတို့အနေထားနေနဲ့50-60သိန်းလောက်ထိသူ့ရဲ့ပကြီးဆရာရဲ့အဲသူ့ဟိုဝါသဘာဘိုင်းဆိုင်ရာအနေနဲ့သူတို့တင်တဲ့အပေါ်မှာဆရာတို့ကလုံးဝဟိုပေါ့သူတို့ရဲ့စိတ်ဆန္ဒအရာတင်ခိုင်းထားပါတယ်။ကြာဝယ်မှာလေးလံတင်ရောင်းချခဲ့ရတဲ့ပကြီးကားရောင်းရငွေတွေကိုစာဗီယက်ဖောင်ဒေးရှင်းကဦးဆောင်ပြီးတွားရောက်လှူဒန်းပေးမှလည်းဖြစ်ပါတယ်ခင်ဗျာ။